如不得，如鸟满舍，道满其间。说不有蛮肉的话都光不管谁拿都叫明明说阿都是江南谁觉得我们拿江地买娘都居住住在叫我们住人家都叫要冒皮我也要对他家谁公对不在于江南买这一安排的安排的一对那个哈你咋的呀什么呀咋你有感的话你安的啥你安的你安的安排的一对那个哈你咋的呀什么呀咋你有感的话你安的啥你满地这边你他满地你满地你撒地你撒地你满地你撒地你满地你撒地你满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 地你Namo Tassa Bhagavato Arahato Sammasambuddhassa Namo Tassa Bhagavato Arahato Sammasambuddhassa Namo Tassa Bhagavato Arahato Sammasambuddhassa Buddha Varnang Yasami Dhamma Bangan Varnangisami Bangan Varnangisami Dhanan Varnangisami Dhanan Varnangisami Udiyambi Bodhan Varnangisami Udiyambi Dhaman Varnangisami Udiyambi Bangan Varnangisami Udiyambi Bodhan Varnangisami Yudhiyambi Dhammandaranangya Swami Yudhiyambi Dhammandaranangya Swami Tadiyambi Bodhandaranangya Swami Tadiyambi Dhammandaranangya Swami Tadiyambi Sangandaranangya Swami Tadiyambi Bodhandaranangya Swami Tadiyambi Dhammandaranangya Swami Sadiyami dhammandaranangya swami Adena dana virami dekhavram tamadiyami Amedu me sasara virami dekhavram tamadiyami Amedu me sasara virami dekhavram tamadiyami Udhavada virami dekhavram tamadiyami Udhavada virami dekhavram tamadiyami Uramiraya mirzapamadatana viramni dekhavram tamadiyami Uramiraya mirzapamadatana viramni dekhavram tamadiyami Sidranena tabhisinga durudmanita pila Tamanvadugangarum kato abhamadina sambhadita Mahamadina Without the
ปนบ้าหูโอ้เบี้ยลาราสีดาวิโตดีสีดาวิโตดีเตจิวิโตดีเกงกาวิตรณาวิโตดีเมกาเมกาญาณะเจตนาวิโตดีสุเดวิโตดีนาบาโรกงบอดีนะမေဃမေဃညာနာတပ္ပနာဝိသုဒ္ဓိကုံတော်တော်ပฏิပဒာညာနာတပ္ပနာဝိသုဒ္ဓိညာနာတပ္ပနာဝိသုဒ္ဓိဆိုတဲ့ဒီတရားနှစ်ပါးကိုတော့နောက်ပြောမှပဲဟောတယ်ဒီနေ့တရားသခန်းတရားလုံးမ်းဒီငင်ကုန်းရှုပ်အနေအားဖြင့်ဟောရမှာဖြစ်လို့သစ္စာ၄ပါးနဲ့ပတ်သက်ပြီးတော့လောကီနိရောဓသစ္စာလောကုတ္တရာဖြစ်တဲ့နိရောဓသစ္စာ2မျိုးအဲ့ဒီသစ္စာ2မျိုးမှာလောကီနိရောဓသစ္စာဆိုတာဘာလဲလောကုတ္တရာနိရောဓသစ္စာဆိုတာဘာလဲဆိုတဲ့ဒီတရားတွေဒီကထားပြီးတော့ရှင်းပြဟောပြပေးရမှာဖြစ်ပါတယ်။ဘာပြုလို့ဒီတရားတွေကိုအတိအားထားပြီးတော့ဟောနေရတာလဲလို့မေးကြတယ်။တရားအထုတ်တဲ့ယောဂီများဟာခန္ဓာရှုပ်ငြိမ်သွားတယ်ခန္ဓာငြိမ်ဧသွားတယ်လို့ပြောကြတယ်ခန္ဓာရှုပ်ငြိမ်သွားလို့ရှိရင်ခန္ဓာနိရောဓောနိဗ္ဗာန်ခန္ဓာချုပ်ရင်နိဗ္ဗာန်စိတ်ထဲမှာမာမာယွင်ယွင်လောကီနိရောဓသစ္စာမှမသိလောကုတ္တရာနိရောဓသစ္စာမှမသိပေတာတခါတလေမှာယောဂီတွေသောတလို့အယူတွေကိုမာယွင်ဖောက်ပြန်ပြီးတော့ယူတာရှိတချို့ယောဂီတွေယူယုံမကသေးဘူးမိမိကိုယ်ကိုမိမိအရိယာမဂ်ဉာဏ်ကိုရောက်နေတဲ့သောတာပန်အစင်းလောက်အထင်ကြီးပြီးတော့နေတဲ့ယောဂီတွေတွေ့ရတယ်ဒါတွေဟာတကယ်လည်းမဟုတ်ပေတာမိမိကိုယ်ကိုအရိယာလို့ထင်ပြီးတော့နေမွန်းနေကြတဲ့ပုဂ္ဂိုလ်ရှေးကိုလည်းမတက်နောက်ကိုလည်းမမီအလေးသေးလေးမှနေမွန်းနေတဲ့ပုဂ္ဂိုလ်ကိုဒါတွေကိုတရားရှုမှတ်တဲ့ယောဂီများရှင်းရှင်းလင်းလင်းသဘောပေါက်ပေါက်ဒီအောင်ဒီနေ့ဉာဏ်ကုန်ချုပ်အနေအပြင်ပေါ်ပြပါမယ်။ရောင်ရည်လာကြတဲ့ယောဂီပရိသတ်အပေါ်ပူရောတော်သူတရားအထုတ်တည်ဆိုတာဒုက္ခခတ်သိမ်းရှုပ်ငြိမ်းရာဖြစ်တဲ့နိဗ္ဗာန်ကိုရည်မှန်းချက်ထားပြီးတော့တရားအထုတ်ကြတာဒါပဲလို့တကယ်နိဗ္ဗာန်အစိတ်ကိုမျက်မှောက်ပြုလို့ရှိရင်စိတ်ကောက်လာနိရောဓသစ္စာဆိုတဲ့တကယ်နိဗ္ဗာန်ကိုအရိယာမဉ္ဇဉ်ဖြင့်မျက်မှောက်ပြုလို့ရှိရင်ဘာမှပြောစရာမရှိဘူးသို့တော်ညာလေပဲတရားရှုမှအတုတ်တဲ့ယောဂီတွေဟာအတိမာနလို့ဆိုတဲ့မိမိကိုယ်ကိုမိမိအထင်ကြီးပြီးတော့လောကီနိရောဓသစ္စာလောက်ကိုတကယ်နိဗ္ဗာန်အစင်ကြည်ရတယ်လို့အထင်ရောက်ပြီးတော့ဘဝမြင့်တဲ့ပုဂ္ဂိုလ်တွေယောဂီတွေမိမိကိုယ်ကိုမိမိသောတာပန်အစင်လောက်အထင်ကြီးနေတဲ့ယောဂီပုဂ္ဂိုလ်တွေရှိပေါင်းရှိပါလိမ့်။ဒါကြောင့်ယောဂီတွေအတွက်
นิโรธะทิสสานะปัตตะภีโตลัมมะโอဒီကနေ့ဘုန်းကြီးပြောပါမယ်သစ္စာ၄ပါးရှိတယ်ပေါ့လူတိုင်းသိရတယ်သစ္စာ၄ပါးအဲ့ဒီသစ္စာ၄ပါးထဲမှာနိရောဓသစ္စာလို့ဆိုတာနိဗ္ဗာန်ပဲနိမရှိဘူးရောဓရှုပ်ငြိမ်းတယ်နိရောဓဆိုတာနိမရှိရောဓရှုပ်ငြိမ်းတော့ဘာတွေမရှိပဲနဲ့ရှုပ်ငြိမ်းတာလေလို့မိခဲ့လို့ရှိတယ်လက်ရှိခန္ဓာဖြစ်တဲ့နာယုတ်တရားတွေရှုပ်ငြိမ်းသောလက်ရှိခန္ဓာဖြစ်တဲ့နာယုတ်တရားရှုပ်ငြိမ်းတာကိုနိရောဓနိမရှိရောဓရှုပ်ငြိမ်းတယ်နိရောဓရှုပ်ငြိမ်းတယ်လို့ခေါ်တယ်ကောင်းပြီလက်ရှိခန္ဓာရှုပ်ငြိမ်းတယ်ဆိုတာနိရောဓနှမျိုးရှိတယ်သာဝေမာရောနိရောဓတခုပဲရှိတယ်သို့တော့သင်္ခါရနိရောဓအသင်္ခါရနိရောဓဆိုပြီးတော့နောက်တဲ့သာဝေမာတခုဝိညာပြီးတော့ပေါ်တာသင်္ခါရနိရောဓဆိုတာပါဠိအသင်္ခါရနိရောဓဆိုတာပါဠိအာသင်္ခတနိရောဓဆိုတာသည်သောတာပတ္တိမဉ္ဇဉ်ဖြင့်ဒိဋ္ဌိဝိသိကိစ္စကိုအကျွမ်းမဲ့အကျွမ်းမရှိလုံးဝမရှိပဲမရှိအောင်ပယ်သက်လိုက်တယ်အမြစ်ကစပြီးတော့နှုတ်ပြလိုက်လို့ပဲဒိဋ္ဌိဝိသိကိစ္စကိုလုံးဝအုပ်တော့ပယ်သက်လိုက်တာနောက်တခါမဖြစ်တော့ဘူးမပေါ်တော့ဒီတော့အရိယာမဉ္ဇဏနိဗ္ဗာန်ကိုအာယုံပြုတဲ့သောတာပတ္တိမဉ္ဇဏအာယုံပြုတာကဒီအာယုံပြုတဲ့နိရောဓကိအရိယာမဉ္ဇဏအာယုံပြုတဲ့နိဗ္ဗာန်ဒါကိုအသင်္ခါရနိဗ္ဗာန်လို့ဆိုရပါလိမ့်မယ်သင်္ခါရနိဗ္ဗာန်လို့ဆိုတာကစေစေတသိက်ရုပ်တရားတွေတဲ့ဒင်ကအပြင်ရှုပ်ရင်းသောစေစေတသိက်ရုပ်တရားတွေဟာတဲ့ဒင်ကအပြင်ရှုပ်ရင်းသောတယ်တရားရှုမှတ်စေခဏမှာစေစေတသိက်ရုပ်တရားတွေရှုပ်ရင်းပြီးတော့အေးသောအဲ့ဒါသင်္ကတလောကထဲမှာဖြစ်နေတဲ့နိရောဓသင်္ကြရလောကတည်းမှာသည်စိတ်စေသိယုတ်တရားတွေမရှိဘူးရောဓရှုပ်ကြီးတော့ဒီတော့သင်္ကြရလောကတည်းမှာရှုပ်ကြီးတဲ့နိဗ္ဗာန်နိရောဓဆိုတဲ့နိဗ္ဗာန်ကဘာနဲ့ရှုပ်ကလေးပြေစင်ကီကမတ်ဆိုတဲ့မဂ္ဂင်၅ပါးကိုရှုမှတ်ပွားများလို့မဂ္ဂင်၅ပါးနဲ့ရှုပ်ကြီးတော့တဲ့သင်္ခါရနိရောဓမဂ္ဂင်၅ပါးလို့ဆိုတာဝိပဿနာရှုမှတ်တဲ့မှတ်စိတ်ဝိပဿနာဉာဏ်ပေါ့သမ္မာဒိဋ္ဌိမဂ္ဂင်သမ္မာသင်္ကပ္ပမဂ္ဂင်ပညာမဂ္ဂင်၅ပါးသမ္မာဝါယမမဂ္ဂင်သမ္မာဝါယမမဂ္ဂင်သမ္မာသတိမဂ္ဂင်သမ္မာသမာဓိမဂ္ဂင်သမာဓိမဂ္ဂင်သုံးပါးဟောဒီ၅ပါးသည်ရှုမှတ်တတ်တဲ့မဂ္ဂင်တွေဖြစ်တယ်။ဒီနေ့ကလည်းရှင်းပြပြပါပြီ။အဲ့ဒီရှုမှတ်တတ်တဲ့မဂ္ဂင်ဟာသမ္မာဒိဋ္ဌိမဂ္ဂင်တစ်ပါးသမ္မာသင်္ကပ္ပမဂ္ဂင်တစ်ပါးသမ္မာဝါယမမဂ္ဂင်တပ္ပသမ္မာသတိမဂ္ဂင်တပ္ပသမ္မာသမာဓိမဂ္ဂင်တပ္ပပေါက်လိုက်တော့ငါအဲ့ဒီ၅ပါးကိုဥပမာပြပြီးတော့ပြရမယ်ဆိုရင်
ลูเดียวอีแลช่องงาช่องเนี่ยดูเลยก็ลูเดียวเยขันธากูเตมาแลงาช่องฉิแลช่องเลยทะเมซ้ําเลยส่วนแลงาช่องสุบี้ดอซ่าแลแต่ช่องนี้น่ะซ่าโลไม่ผิดผิดป่ะมะล่ะไม่ใช่ป่ะครับแลแต่ช่องนี้น่ะทะเมโลกูคุ้นโลไม่ผิดณช่องนั้นเนี่ยคุ้นโลไม่ผิดသမင်းတလုံးကိုကြိုက်လို့ရှိရင်လက်ငါချောက်စုပြီးတော့ကြိုက်ပြီးမှအဲ့ဒီသမင်းတော့ကပါဇက်တဲ့ကိုရောက်လို့ပြီဒါဝိပဿနာတရားရှုမှတ်ပွားများအာထုတ်တဲ့ယောဂီများဟာသမ္မာဒိဋ္ဌိမဂ်ကင်သမ္မာသင်္ကပ္ပမဂ်ကင်ဆိုတဲ့ပညာမဂ်ကင်နှစ်ပါးသမ္မာဝါယမမဂ်ကင်သမ္မာသတိမဂ်ကင်သမ္မာသမာဓိမဂ်ကင်ဆိုတဲ့သမာဓိမဂ်ကင်သုံးပါးပညာမဂ်ကင်နှစ်ပါးနဲ့သမာဓိမဂ်ကင်သုံးပါးပေါက်လိုက်လို့ရှိလောကီမဂ်ကင်၅ပါးဆိုပါသာဝေကျမ်းဂါများကအဲ့ဒါကိုကာရကမဂ်ကင်လို့ခေါ်တယ်ဝေဒကမဂ်ကင်လို့ခေါ်တယ်ပုပ္ပဘာကမဂ်လို့ခေါ်တယ်ဘလိုပဲခေါ်ခေါ်ပေါ့ဒါဝိပဿနာရှုမှတ်တဲ့မဂ်ကင်၅ပါးအဲ့ဒီမဂ်ကင်၅ပါးတပေါင်းစီတစုစီပေါင်းပြီးတော့သိရတဲ့အစီပါပဲအဲ့ဒီမဂ်ကင်၅ပါးတပေါင်းစီတစုစီဘယ်မှာသိတယ်မိမိခန္ဓာကိုယ်ထဲမှာရုပ်တရားပေါ်ရင်လည်းပဲဒီမဂ်ကင်၅ပါးနဲ့သိရတယ်ရှုမှတ်နာမ်တရားဖြစ်ပေါ်လာလို့ရှိရင်လည်းဒီမဂ်ကင်၅ပါးနဲ့ပဲရှုမှတ်ပြီးတော့သိရတယ်ဝိပဿနာတရားရှုမှတ်အားထုတ်တဲ့ယောဂီများအတော်အတော်ကိုအရေးပါတဲ့မဂ်ကင်၅ပါးဝိပဿနာတရားရှုတဲ့ယောဂီများအတွက်အဓိကအရေးကြီးဆုံးကဒီလောကီမဂ်ကင်၅ပါးပဲရှုမှတ်တဲ့အခါမှာလောကီမဂ်ကင်၅ပါးနဲ့ရှုမှတ်ရတယ်ဒါဖြင့်ဒီနေရာမှာမေးစရာရှိတယ်မဂ်ကင်၈ပါးမှာ၃ပါးပြောင်းနေတယ်သမ္မာဝါစာမဂ်ကင်သမ္မာကမ္မန္တမဂ်ကင်သမ္မာအာဇီဝမဂ်ကင်၃ပါးတရားနေတည်းဘေးပြောက်နေတည်းလို့မေးတယ်ရှုမှတ်စိတ်ထဲမှာဒီမဂ်ကင်၃ပါးပံပြီးသားဒါဝတိလို့အဲ့ဒီ၃ပါးဟာဒီတော့မထင်ရှားဘူးထင်ရှားတဲ့မဂ်ကင်ကတော့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပပညာမဂ်ကင်၅ပါးသမ္မာဝါယမသမ္မာသတိသမ္မာသမာဓိသမာဓိမဂ်ကင်၃ပါးဒီမဂ်ကင်၅ပါးကိုသင်ကြားပြီးဥဆောင်ဥရရှုမှတ်တတ်တဲ့သဘောရှိတယ်။သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုမဂ်ကင်ကပါပြီးသားရှုမှတ်တဲ့အခါတော့အလုံးလုံးတဲ့အခါတော့မဂ်ကင်၅ပါးနဲ့ရှုမှတ်အလုံးလုံးကကောင်းပြီဘယ်ပေါ်မှာအလုံးလို့ရတာလေလို့မေးလို့ရှိနာတရားအပေါ်မှာအလုံးလို့ရပါလေရုပ်တရားအပေါ်မှာအလုံးလို့ရပါအလုံးလို့ဒီဆိုတာဘာကိုပေါ်တယ်ခန္ဓာမှာယုံနာဖြစ်ပေါ်လာတဲ့သတိနဲ့ရှုမှတ်နေတာကိုဝိပဿနာအလုံးကိုလုံးတယ်လို့ခေါ်ပါတယ်မှတ်တာနော်ခန္ဓာကိုယ်ထဲမှာယုတ်တရားနံတရားဖြစ်ပေါ်လာတဲ့သတိနဲ့ထားပြီးတော့ရှုမှတ်တာကိုဝိပဿနာအလုံးလုံးတယ်လို့ခေါ်ပါမိပါတော့ဝိပဿနာအလုံးကိုလုံးတယ်ဆိုတာဘာကိုလုံးတာလဲခန္ဓာပေါ်မှာယုတ်တရားနံတရားဖြစ်ပေါ်လာခြင်းယင်ဖြစ်ပေါ်လာတဲ့အတိုင်းယုံနာနှစ်ပါးကိုရှုမှတ်တာကိုယုံတရားဖြစ်ဖြစ်နံတရားဖြစ်ဖြစ်ရှုမှတ်နေတာကိုဝိပဿနာအလုပ်ကိုလုပ်တယ်ဝိပဿနာလုပ်ငန်းကိုလုပ်နေတယ်ဆိုလိုပါတယ်နားလည်ပြီနော်ဟုတ်ပါပြီ
အဲ့လိုဝိပဿနာအလုပ်ကိုလုပ်တယ်ပေါ့လေရှုမှတ်တဲ့အခါမှာယောဂီတယောက်ရဲ့စိတ်ဟာနာတရားယုံတရားဆိုတဲ့မက်စရာအာယုအပေါ်မှာရှုမှတ်တဲ့မဂ်ကငါးပါးသမာဓိတိမဂ်ကသမာသင်္ကပ္ပမဂ်ကလေပါတယ်သမာတိသမာသမာဝါယမသမာတိသမာသမာဓိဆိုတဲ့မဂ်ကငါးပါးစီလို့ပါသို့တော်ညာလေးပဲတကယ်အတိကအလုံးလုံးတဲ့မဂ်ကတွေကတော့သမာတိနဲ့သမာဝါယမသမာတိဆိုတာမက်စရာအာယုံခန္ဓာမှာပေါ်လာလို့ရှိသတိကရှင်းသောဥစ္စာပြုတာမှန်ရကမှန်ပါရဲ့ဗျာသမာတိကရှင်းကဥစ္စာပြုရပြုပြီးတော့သမာဝါယမဆိုတဲ့ဝရိယကမက်စိတ်ကလေးကိုမက်စရာအာယုံအပေါ်တို့ရအောင်တွန်းပို့ရသမာတိနဲ့သမာဝါယမဆိုတဲ့ဝရိယနှစ်ခုစိတ်ကိုမဆိတ်ပေါ်ရအောင်ပေါ်ပေါ်ရမဆိတ်လေလွန်းတော့မှဆိုးလို့မဆိတ်ကလေးတရားနေရာကိုရောက်တော့မှဆိုးလို့ဝရိယလို့ဆိုတဲ့သမာဝါယမမက်ကင်စူးစူးဆက်ဆက်ဝရိယနဲ့ဆိုင်ပြီးတော့မဆိတ်ရအောင်ပို့ပေးရမဆိတ်နဲ့တတိနဲ့ကာပြီးတော့ရှုမှတ်တယ်အဲ့ဒါလိုရှုမှတ်တဲ့ယောဂီတယောက်တကယ်ဝိပဿနာဉာဏ်ထင်ထင်ရှားရှားခန္ဓာကိုယ်ဒီမှာဖြစ်ပေါ်လာတဲ့အခါမှာဖြစ်တယ်ပြက်တယ်ဆိုတဲ့တရားကိုထင်ရှားအောင်သိလာတယ်ဖြစ်တယ်ဆိုတဲ့တရားဟာဘယ်သူလဲရုပ်တရားပဲပြက်တယ်ဆိုတဲ့တရားကလည်းဘယ်သူလဲရုပ်တရားပဲဖြစ်တယ်ဆိုတဲ့တရားကဘသူလဲနာတရားပဲပြက်တယ်ဆိုတဲ့တရားကဘသူလဲနာတရားတရားရှုမှတ်တဲ့မစိတ်အာယုံပေါ်မှာဖြစ်ပြက်ဆိုတာယုံနာပဲအလကားသက်သက်ဖြစ်ပြက်နေတာမဟုတ်ဘူးယုံနာနှစ်ပါးပြီးဖြစ်ပြီးတော့ပြက်နေတာပဲဖြစ်ပြက်ဖြစ်ပြက်လို့ရှုမှတ်နေတာဟာယုံနာကိုရှုမှတ်နေတာပဲလို့ယောဂီမှတ်စိတ်တိတ်မှဒီလိုသိတာ။ဟုတ်ရလား။ဟုတ်ပါရဲ့ခင်ဗျာ။မှတ်စိတ်တိတ်မှဒီလိုသင်္ခေတ်ရှားရှားသိတာ။တချို့ဒီနေရာမှာယုံနာနှစ်ပါးကိုအရှိခံကြကြမသိဘဲဥစိတ်နဲ့ကိုဖြစ်ပြက်ဖြစ်ပြက်လို့ရှုမှတ်နေကြတာ။ဒါအရှိနေဘလာတတ်တတ်မှတ်နေတာ။အရှိန်ခံဖြစ်တဲ့ရုပ်တရားရဲ့ဖြစ်ပြက်၊နာမ်တရားရဲ့ဖြစ်ပြက်ကိုသိမှသဘာဝကြကြရှုမှတ်တယ်နီးဆိုတာသဘာဝကြအရှိန်ခံဖြစ်တဲ့ရုပ်နာမ်တရားကိုမသိပဲမိမိစိတ်ကဘာတွေဖြစ်လို့ဘာတွေပြတ်မှမသိဘူးစိတ်တွေကဖြစ်ပြက်ဖြစ်ပြက်လို့ရှုမှတ်နေရင်သဘာဝကြတယ်ပါလားစိတ်တွေကဖြစ်ပြက်ဖြစ်ပြက်လို့ရှုမှတ်နေတဲ့ယောဂီတယောက်ကိုမေးစမ်းရတယ်အဲ့ဒီဖြစ်ပြက်ကစိတ်နဲ့ရှုမှတ်နေတာရုပ်တရားပဲဖြစ်ပြက်နေတာလားနာမ်တရားပဲဖြစ်ပြက်နေတာလားဘာတရားတွေဖြစ်ပြက်နေတာလဲလို့မေးလိုက်လို့ရှိတယ်ယောဂီကဖြစ်လိမ့်ဩဘုရားရေရုပ်နာဖြစ်ပြက်ဘောလို့ဒါတော့ပဲဖြစ်ပြီ။ယုံနာဖြစ်ပြက်ပေါ်လို့ဘာသာဖြေလို့မဖြစ်ဘူး။တကယ်ရှုမှတ်တဲ့စိတ်တကယ်ဖြစ်တာပြက်တာကိုမြင်မှမှန်တယ်။မှန်ရလား။မှန်ပါတယ်။တကယ်ဖြစ်တာပြက်တာကိုတကယ်မမြင်တကယ်မသိပေးတာ။မိမိစိတ်ကရောရမ်းမှန်းသပြီးတော့ဖြစ်ပြက်ဖြစ်ပြက်လို့ရှုနေတာ။ဒီလိုရှုမှတ်နေတာသဘာဝမကြတဲ့ရှုမှတ်သည်လို့မှတ်ထားကြအရှိခါမရှိတဲ့ရှုမှတ်သည်လို့မှတ်ထားရအောင်
ဒီလိုသဘာဝမကြတဲ့ရှုမှတ်သည်အခြေခံမရှိတဲ့ရှုမှတ်သည်ကရှုမှတ်ရင်တော့မဟုတ်သိပ္ပံနဲ့ဝေးသေးတယ်ပေါ့မှန်ရလားမှန်ပါပါဘုရားဒီတော့ယောဂီများအထူးသတိထားဖို့အချက်ကဖြစ်ပြရှုမှတ်တဲ့နေရာမှာအခြေခံကြကြတကယ်ဖြစ်ပြီးတော့တကယ်ပြည့်နေတာလားဓမ္မမဟုတ်ဘေးဘာတန်ယုတ်တရားမှမသိဘာဖြစ်ပြပုံမှမသိပေနဲ့မိမိစိတ်နဲ့ထင်ရဆိုင်ပြီးတော့မှတ်နေတာလားတချို့ယောဂီတွေတရားစစ်စစ်လိုက်တဲ့အခါကြတော့ဖြစ်ပြရှုနေတာဘာကိုရှုမှတ်ကလေးလို့မေးပါတယ်ယုံတန်ကိုရှုမှတ်တာဘယ်လိုအလွေးတူဖြစ်ဘေနေရာကယုတ်ဖြစ်ပြီးတော့ဘေနေရာကယုတ်ပြက်နေပြက်တယ်ဆိုတာကိုရှုမှတ်တာလို့မင်းလည်းတော့မဖြစ်တော့ဘေးတရားကနံတရားဖြစ်ပြီးတော့ဘေးတရားကနံတရားပြက်တော့တာလေးဆိုတော့မင်းလည်းတော့သူမတကယ်လက်တွေ့အာမထုတ်ပေရောရောရပြီးတော့ပန်းစားပြီးတော့ဖြစ်ပြက်ရှုနေတဲ့ပုံကိုသတိထားရပါမှန်ရလားမှန်ပါတယ်ခင်ဗျာဒါကြောင့်အခြေခံဖြစ်တဲ့နာယုနှစ်ပါးဖြစ်ပြက်နေတာယောဂီတယောက်ဒီတရားရှုမှတ်တဲ့အခါတကယ်ဖြစ်ပျက်ကိုမြင်မှရှုမှတ်ပါတကယ်ဖြစ်ပျက်ကိုသိတယ်မှဖြစ်ပျက်လို့ရှုပါတကယ်ဖြစ်ပျက်ကိုမမြင်ဘဲတကယ်ဖြစ်ပျက်ကိုမသိသေးနဲ့မိမိစိတ်တွေကထင်ရောထင်မှဖြစ်ပြီးတော့ရှုမှတ်တာမျိုးဘောဘောရောဘောဆိုတဲ့အတိုင်းပဲဟုတ်တယ်ဟုတ်တယ်များအကုန်လုံးဖြစ်ပြပေးဝိပဿနာတရားရှုပတ်ရင်ဖြစ်ပြပေးဆိုပြီးတော့ဒီလိုသုံးဖို့ရောတော့ရောက်ရမ်းပြီးတော့ရှုပတ်တာမျိုးပါမဖြစ်သင့်ဘူးမှန်ရလားမှန်ပါပါမဖြစ်တာမဖြစ်သင့်အခြေခံမရှိတဲ့တရားမဖြစ်သင့်ယောဂီဝိပဿနာရှုပတ်တဲ့အခါတကယ်ဖြစ်ပေါ်တဲ့ရုပ်တရားတကယ်ပြတ်တော့တာကိုမြင်မှဖြစ်ပြလို့ရှုပတ်ရမှာဖြစ်ပါတကယ်ဖြစ်ပြတော့တဲ့ဏတရားတကယ်ဖြစ်လာတဲ့ဏတရားတကယ်ပြတ်တော့တာမြင်မှဖြစ်ပြက်ကိုသိရပါတယ်ရှုမှတ်ရပါတယ်တကယ်ဖြစ်ပြက်မဖြစ်မဖြစ်မပြက်ပင်နဲ့စိတ်တွေကကြုံတင်ပြီးတော့ဖြစ်ပြက်နေတာမျိုးမပတ်သိဘူးမှန်ရလားမှန်ပါပါတကယ်ဖြစ်ပြက်မတွေ့ပေဖြစ်ပြက်ကိုမရှိပေနဲ့စိတ်တွေကယောရအပြီးတော့ဖြစ်ပြက်ဖြစ်ပြက်လို့ရှုမှတ်တာမျိုးပြီးသဘာဝကြတဲ့ရှုမှတ်နည်းမဟုတ်ပါဘူးဒါကိုသိတာကိုလိုအပ်ပါအရှိကသဘာဝကြတဲ့ရှုမှတ်နည်းကတကယ်ယုတ်တရားဖြစ်လို့တကယ်ယုတ်တရားပြတ်တော့တာမြင်လိုက်ရလို့ရှိဖြစ်ပြလို့ပြီးရှုမှတ်ပါတကယ်နာတရားဖြစ်လာလို့နာတရားတကယ်ပြတ်လာပြီဆိုရင်တကယ်သိလာပြီဆိုတော့ဒါဖြစ်ပြတော့တာဘယ်လိုရှုမှတ်တတ်ပါဘောဘောပြီနော်ဘောဘောပါပါယံတာပြီးတော့မရှုမှတ်ရဘူးဆိုတာမှတ်တာစိတ်ထင်ရမရှုမှတ်ရဘူးဆိုတာမှတ်တာမှတ်ရလားမှန်ပါပါယံပြီးတော့သာပြီးတော့ရှုမှတ်တာမျိုးလေးသဘာဝမကြဘူးမိမိစိတ်ထင်ရရှုမှတ်နေတာလေးသဘာဝကြတယ်ရှုမှတ်ပြီးမဟုတ်ဘူးဆိုတာကိုသိသိချက်ချက်မှတ်တတ်ကြနားလည်ပြီနော်နားလည်ပါပြီခင်ဗျာကောင်းပြီအဲ့ဒီဖြစ်ပျက်ကိုတကယ်မြင်လာတယ်တကယ်တွေးလာသိလာတဲ့ယောဂီတယောက်ဖြစ်တယ်ဆိုတဲ့တရားကြီးဥပ္ပါဒောဒုက္ခဖြစ်သမျှဒုက္ခဖြစ်ဆိုတဲ့တရားအလိုလိုဖြစ်လာတာမဟုတ်ဘူးဒုက္ခဖြစ်လာတာပဲဖြစ်ဆိုတဲ့တရားကြီးဒုက္ခသဘာဝခန္ဓာကိုယ်ဒီမှာဖြစ်လာတာပဲ။ဘုန်းကြီးတို့များစွာဘုရားဟောတယ်ပေါ့။ဘလို့ဟောတယ်။ဒုက္ခမေဝဥပိ္ပဇမာနာနာဒုက္ခမေဝနိရောဇတိဖြစ်တာလို့။မင်းတို့ရဲ့ခန္ဓာကိုယ်ကြီးကိုတကယ်သာဝိပဿနာရှုမှတ်မယ်ဆိုရင်ဒုက္ခဖြစ်ပြီးတော့ဒုက္ခပြက်သောတာကိုပဲသိရပါလိမ့်မယ်တွေ့ရပါလိမ့်မယ်ဘုရားဟောတော်မူတဲ့အတိုင်းလက်တွေ့အထုတ်ကြည့်သ
ဖြစ်လာတဲ့တရားဟုသမျှဒုက္ခဖြစ်ပေါ်လာတဲ့တရားဟုသမျှခန္ဓာမှာရှမ်းချက်ပါပါပေါ်လာတာမဟုတ်ဘူးရှမ်းသာအောင်လို့ဖြစ်ပေါ်လာတာမဟုတ်ဘူးလက်တွေ့ဒုက္ခဖြစ်နေတာကိုတွေ့ရပါလိမ့်မတွေ့ဘူးလားတွေ့သလားပါပါခင်ဗျာဘယ်လိုတွေ့သလဲတရားထိုင်တဲ့အခါမှာနိုင်ဝက်လောက်တနိုင်နှိမ့်ပါလောက်ရှုမှတ်အားထုတ်လို့ရှိခန္ဓာကိုယ်ထဲမှာအဖြစ်မဆဲတဲ့ဒုက္ခတွေသတိသိဖြစ်နေတာမတွေ့ရဘူးလားတွေ့ရပါတယ်အဲ့ဒီဖြစ်ပေါ်လာတဲ့ဒုက္ခဆိုတဲ့တရားစိတ်မှဒုက္ခဆိုတာရှမ်းသာခြင်းမရှိဘူးဆင်းရဲခြင်းသဘောသာဖြစ်တယ်ဒုက္ခဆိုတာရှမ်းသာတဲ့တရားမဟုတ်ဘူးဆင်းရဲတဲ့တရားသာဖြစ်တယ်ဒါကြောင့်ယောဂီသည်တရားထိုင်လိုက်တဲ့အခါစေတဲ့ဒုက္ခသဘောတရားသင်ချာစွာသိညောင်းတယ်နားတယ်ကြိုက်တယ်ဘူးလေးဒါဒုက္ခတွေညောင်းတာလေဒုက္ခစေတဲ့ဒုက္ခခန္ဓာမှာပေါ်လာပြီနားတာလေစေတဲ့ဒုက္ခခန္ဓာမှာဖြစ်ပေါ်လာတာပြီကြိုက်တာဘူးတာလေစေတဲ့ဒုက္ခခန္ဓာမှာဖြစ်ပေါ်လာတာပြီကဲခန္ဓာမှာဖြစ်ပေါ်လာသည်မရှားတာတာလားဆင်းရဲတာလားဆင်းရဲတာပါဘုရားအဲ့ဒီခန္ဓာကိုယ်တည်းမှာဖြစ်လာသည်မတရားတွေဟာဆင်းရဲတဲ့တရားပဲဖြစ်တယ်ဆင်းရဲတဲ့တရားပဲပေါ်တယ်ဒုက္ခဆိုတာမြူတစ်သက်မှမရှိဘူးဒုက္ခတရားပဲသက်သက်ဖြစ်နေတယ်လို့ယောဂီသိရသောအသေးချာလက်တွေ့အာထုတ်ကြည့်အာထုတ်နေတဲ့ယောဂီတွေဒုက္ခဖြစ်နေတာကိုမသိဘူးလားသိသလားသိပါပါဘုရားဒေနာခာမြဒုက္ခဆိုတဲ့ရှားတာချင်းခန္ဓာမှာပေါ်ခုလို့တော့ပေါ်ပါတယ်ဒီတော့တရားထဲလာတာကြာပြီတရားအထုတ်လာတာတရားချွတ်မှတ်လာတာကြာကြဒေနာခာမြစပေါ်တဲ့ကရှမ်းချမ်းသာသာဒုက္ခဖြစ်တာပေါ်ခုလို့တော့ပေါ်ဘူးပေါ်ဘူးမရလားမှန်ပါတယ်စခန္ဓာမှာဖြစ်ပေါ်တဲ့ကဒုက္ခစကတိကဒုက္ခပေါ်ဟုတ်ရလားပါပါလေ။ရောတယ်နာတယ်ကြိုက်တယ်ပူတယ်မပေါ်ဘူးလား။ပေါ်ပါလေ။ဒါဒုက္ခတွေပေါ်ဒုက္ခတွေပေါ်ဒီဒုက္ခဘာကြောင့်ပေါ်သလဲလို့ဆိုတော့ခန္ဓာရှိတယ်လို့ဒီဒုက္ခဖြစ်ပေါ်တယ်။ဒုက္ခရဲ့တရားဟာဘာတူလဲ။ခန္ဓာကိုယ်ပါဗျာ။ဒုက္ခရဲ့တရားဘာတူလဲ။ခန္ဓာပါဗျာ။ခန္ဓာကိုယ်ကြီးကဒုက္ခအိုးကြီးပဲ။ဒုက္ခအိုးကြီးနဲ့တူတယ်ဘောဒီခန္ဓာကိုယ်ကြီးမှာဆဲတဲ့ဒုက္ခပေါင်းစုံအကုန်လုံးစုပြုံပြီးတော့တယ်။ဟဲ့ဖေးလေးဦးကြီးလို့ဖေးဦးကြီးလို့ဒုက္ခဦးကြီး။သဘောပေါက်တယ်နော်။ဒီဒုက္ခခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့တရားရှုမှတ်လို့ရှိရင်ဒုက္ခပေါ်မှာလားဒုက္ခပေါ်မှာလား။ဒုက္ခပေါ်မှာ။ဟဲ့ဒုက္ခဆင်းရဲတဲ့ခန္ဓာကိုယ်ကြီးကိုအရင်ပြုပြီးတော့တရားရှုမှတ်တဲ့ဆိုရင်ဒုက္ခပေါ်မှာလားဒုက္ခပေါ်မှာလားဒုက္ခပဲပေါ်မှာဒုက္ခခန္ဓာရှိလို့ဒုက္ခတရားကိုပေါ်တယ်ပေါ်ပြီနော်ဒီဒုက္ခတရားကိုသတိနဲ့မှတ်စိတ်နဲ့သိသိရှိရှိစူးစမ်းပြီးတော့မှတ်ကြည့်လိုက်စမ်းဒီဒုက္ခတရားတွေဟာတခါတလေမှာဖြစ်ပြတတ်တာဖြစ်ပေါ်လာတာလည်းရှိတခါတလေမှာဒုက္ခအလေလဲတော့ဖြစ်ပေါ်လာတာလည်းရှိတခါတလေမှာကြမ်းကြမ်းတမ်းစွာဒုက္ခတရားတွေခံစားရတာလည်းမရှိဘူးလားရှိပါတယ်ခင်ဗျာအမျိုးမျိုးဒုက္ခတွေဖြစ်ပေါ်တယ်ဆင်းရဲတဲ့တရားအဲ့ဒီဆင်းရဲတဲ့တရားတွေဖြစ်ပေါ်နေတာကိုတတိထားပြီးတော့မှတ်ကြည့်လိုက်စမ်းမှတ်တည်စိတ်ပေါ်မတ္တိမတ္တိဆဲတာကိုသိမနေဘူးလားသိပါတယ်ရှုမတ္တိရှုမတ္တိဘတ်စိတ်ကလေးကဆဲတယ်ဆဲတယ်ဆဲတယ်ဒုက္ခသဘောဒုက္ခသဘောကိုသိဟုတ်ရလားဟုတ်ပါတယ်မစိတ်ကလေးကဘာကိုသိတယ်ဒုက္ခသဘောသိပါတယ်ဘသူဒုက္ခကိုသိတယ်ခန္ဓာနဲ့သိပါတယ်ခန္ဓာဒုက္ခလက်တွေ့ဖြစ်နေတာဒုက္ခဆဲတာကိုမစိတ်ကလေးကမသိဘူးလားသိပါတယ်ဒုက္ခကိုငါကသိတာလားမစိတ်ကလေးကသိတာလားမစိတ်ကသိတာပါမစိတ်ကလေးကဆဲနေတယ်ဆင်းရဲနေတယ်ဒုက္ခကိုသိပြီ
塞味就煮，蔬菜味就焖。拿的拿的锅里，拿的拿的都蔬菜味就焖起。拿的说都卡味，都卡明天炸的，拿的肉明天炸的，这个肉生的都卡生的拿的说，没有啦。该的说啥嘞？阿米那嘛的，特别他，这个肉生的都卡的。不的爱的说啥嘞？阿米那嘛特别他的，这个肉生的都卡的阿多的。好呀啦，没几，没来到地都看哈，阿弥达看那古天嘛，心里的说啊，地，地都看是里边多些，地都看这都看比这都看偏，这三地都看这古波来变过来，都看这古波来变多来，都看这古波来变多来，给咱们变的的说啥个？阿杜巴要加密码别打了，都卡保密了，都卡别打了。都卡保密，都卡别打了。那边看那个我对对下家不地的真的，平常的修不来的个家伙，看那个一个这包包呢偏偏的啦，都卡偏偏的，都卡偏的啦，我容易没事的嘛，天边都没拉乌啦。听到话的听。把这一批批的把这一片的都看到了都看到了都看到了这样呢修买进来的看家都这无论都看高级这无论都看批批的都看片的都不完了生到生到我自己的都不完了生的都看我看上的的都不完了哪里地多没有了妈妈也没有爱的路哪里最细多的啊这下午最大的都看这下午最大的都看这下午最大的都看这下午最大的有一点要好都看那半半比多银第三大股好了三的第二股哪路天门的这样叫我记得了需要啊三的不都三的哪里没路西，俺山里的路，咱们阿平多，在俺们修买的行嘛，谁的嘛，咱们谁的，在俺修买的行嘛，山里的这阿平，俺来没好过，不过咱这娃来没好过，要家没嘛来没好过，俺都是把要家没嘛好多咋的，都看咱咱的皮皮多，都看咱咱别的的这阿平路。有你们对不啦？对呀。你偏偏奶奶都看过，你又没生天嘛？对呀，你看见了，你都看宝妈，天门的得拿什么的呀？都看宝妈，天门的得拿，大爷的得拿，虽然的五百单数的得拿得几个，这是阿平所言的什么的呀？这是宝，高的。那我的心啊，你都看最苦，俺路天边的咋样那个的？不过咱的娃路天边的咋样那个的？要家没嘛天边的咋样这等那个的？咱家修买来的，为白的那买个这啥说的，老给买给俺爸呢？为白的那修买来的看价多，你都看不嘛？俺天在俺那没戏。包括咱这话听在阿里没戏，要家没嘛听嘛在阿里没戏，都是我咱的皮包的的，三斤十五，三斤十包的啊，白说的，好多路不对不啦？对吧？谁来的行嘛？那目的呀，路说的，都看不嘛？那呀，那把我们了，都看不嘛？说了那把我们了，你都看，俺背的都看不好，俺身的都看不好，不咋样子呀？你咋子呀？爸妈没洗到葫芦，谁来的？这边这边，谁的谁？吃饱的这边这边，爱的是谁嘛？什么呀？背的吧？谁带谁带？把我背的？那目的呀？我背来着，那目的呀？这是我背的，对的，对的，哦。那么最轻松啊，再俺们修买轻松啊。地都看到，俺路天边的，买的的，俺路天边的水呢？啊，不多都看，都是把我带出，偏跑的的呀，俺说的那么细，不过反正我说的。
မရှိယောက်ျားမိန်းမဆိုတာမရှိသက်သက်သုသဘာဝတိုက်သူဖြစ်ပြီးတော့ပြည့်နေတဲ့ဒုက္ခအဆုကြီးပဲဒုက္ခတုံဒုက္ခကောင်းကြီးပဲလို့သဘောပေါက်တော့မှန်ရလားမှန်ပါဗျာဒီအသိဖြစ်လာဒီအသိဖြစ်တဲ့တပြည့်သေးပဲဒုက္ခပေါ်မှာตายาดิตะนาทุกข์พอมาซวยลั่นดิอุปายะตะคานดิอธิณะเปไล่ดาเปได้เลยพี่เนาะครับตมุติยะวิสสาโหดิอธิณะเปไล่ไปพี่เนาะทุกข์ตัตตะโกมีณีพี่เนาะทุกข์ผิดพี่တော့ทุกข์เป็ดดิทุกข์ผิดพี่တော့ทุกข์เป็ดดิဆိုတာကိုတရားရှိမှတ်တယ်ယောဂီမှတ်စိတ်ကဆွေးနေဆွေးနေတဲ့အတွက်ကြောင့်ทุกข์พอมาตายาดิသမုဒိယဆွေးရတဲ့သမုဒိယဥပဒံငြိမ်းပြီးတော့တယ်ငြိမ်းနေတယ်ဆိုတာသမုဒိယပေးတာပါပဲဒုက္ခကိုသိလို့သမုဒိယပေးတယ်ဟုတ်ရလားမှန်ပါပါသမုဒိယကိုပေးနိုင်တဲ့စွမ်းအားခါကြည့်တယ်သမုဒိယသစ္စာကိုပေးနိုင်တဲ့စွမ်းအားဘာတူလဲလို့ဆိုတော့ဝိပဿနာဉာဏ်ရဲ့စွမ်းအားပဲวิปัสสนาญาณิสวนอาหะบะลောက်ကြီးတယ်ဆိုရင်ဘုန်းကြီးတို့เจตนาတော်အရာပြောရမယ်ဆိုရင်วิปัสสนาญาณิสวนอาหะခန္ဓာပေါ်မှာကဲ့ညိတဲ့กิเลสာကိုလည်းပေးတယ်กิเลสာကိုလည်းပေးတယ်ခန္ဓာလည်းရှုံညိတယ်နိဗ္ဗာန်လည်းပြည်တယ်วิปัสสนาญาณิสวนอาသုံးချက်ဝိပဿနာဉာဏ်ဤစွမ်းအားနဲ့ရှုမှတ်လိုက်တဲ့အခါကြတော့ယင်ရှုမှတ်တိုင်းမှတ်တိုင်းမစိတ်ကလေးဒုက္ခပေါ်မှာသိနေတဲ့စိတ်ကလေးပေါ့ဒီလိုဆိုရင်ပူရှင်းနေဒုက္ခအပေါ်မှာသိနေတဲ့စိတ်ကလေးကဘာသစ္စာလို့ခေါ်လဲမဂ္ဂသစ္စာဘာသစ္စာမဂ္ဂသစ္စာဒုက္ခကိုဒုက္ခလို့သိနေတာကဘာသစ္စာမဂ္ဂသစ္စာเสียเดดุขะเตยဖြစ်ပြီးတော့ပြတ်သွားတယ်လို့သိတာကဘာသစ္စာဒုက္ခမဂ္ဂသစ္စာမဂ္ဂသစ္စာဒုက္ခကိုဆင်းနေပါတယ်လို့သိတာကဘာသစ္စာမဂ္ဂသစ္စာဒုက္ခတရားတွေဖြစ်ပြီးတော့ပြတ်နေပါတယ်လို့သိတာကဘာသစ္စာမဂ္ဂသစ္စာနားလည်ပြီနော်တမန်အဲ့ဒီမဂ္ဂသစ္စာဆိုတဲ့မှတ်စိတ်ကလေးအသိပေါ့မဆိတ်ဆိုတော့ဝန်နေနေဝေးနေတယ်သိနေတဲ့စိတ်ကလေးကဩဘာမှမဟုတ်ပါလားဒီဒုက္ခကိုငါမသိခင်တုန်းကငါဒုက္ခတရားထိုင်ပြီးတော့တရားရှုမှတ်တာတော့မှငါနာတယ်ငါကြိုက်တယ်ငါမခံနိုင်ဘူးငါညောင်းမခံနိုင်ဘူးလို့အတ္တနဲ့ဆွေးယူနေအတ္တဒိဋ္ဌိနဲ့ဆွေးယူငါလို့ထင်မှတ်ပြီးတော့ဆွေးယူအခုတော့ငါလည်းမရှိအတ္တလည်းမရှိဒုက္ခသက်သက်ပါဘေးဒုက္ခသဘောတရားဖြစ်ပြီးတော့ပြည့်နေတာဘေးလို့ပြီးလိုက်တဲ့အသီးကတခြားသီးကမဂ္ဂသစ္စာသီးလားမဂ္ဂသစ္စာဘာကိုပေတဲ့အသီးလဲသမုဒိယကိုပေတဲ့အသီးနားလည်ပြီနော်သမုဒိယပေတဲ့အသီးကမဂ္ဂသစ္စာပေါင်းမြလိုက်တော့ပေါင်းမြတဲ့ပေါင်းမြတဲ့သီးတဲ့သီးတဲ့ငါမဟုတ်ပုဂ္ဂိုလ်မဟုတ်ယောက်ျားမိမတ္တဝါယောက်ျားမိမမဟုတ်ဘူးငါနာတာငါကြိုက်တာငါဘူးတာမဟုတ်ဘူးလို့သိတဲ့ပြီးတဲ့အဲ့ဒါသမုဒိယကိုပေနေတဲ့အသိပဲအဲ့ဒီအသိကမဂ္ဂသစ္စာအသိလို့ခေါ်တယ်ဒါလည်းပဲနော်အဲ့ဒီမဂ္ဂသစ္စာအသိနဲ့ဒုက္ခကိုရှုမှတ်ရှုမှတ်ရှုမှတ်ပြီးတော့အတုလေးကြီးမှတ်တာတပြေးပြေးတပြေးပြေးနဲ့ပြင်းထန်တဲ့ဒုက္ခတွေရောရောရောကြတော့တရေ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 ဥပမာအပြင်တရားရှိမှတဲ့ယောဂီတွေကပြင်းပြင်းထန်ထန်လာတယ်။လာနေတဲ့ဝေဒနာခံစားနေတာကိုစူးစူးဆက်ဆက်သတိဝိရိယထားပြီးတော့တိုင်တိုင်နေနေရှုပတ်။မှန်ရင်မှန်ရင်မှန်ရင်မတတ်ဒီဝေဒနာဟာသုသဘောတိုင်အတက်အကျပေါ့။သုသဘောတိုင်ကျပေါ့။တက်တယ်ဆိုတာလေသုသဘောတိုင်ဝေဒနာခန္ဓာမှာပြင်းပြင်းထန်ထန်ပေါ်လာတယ်ဒါကိုအတက်သဘောပေါ့မခံမရတဲ့အောင်ပြင်းပြင်းထန်ထန်ဖြစ်ပေါ်လာတာဝေဒနာတက်လာတယ်လို့ဆိုရတယ်ဝေဒနာပေါ်လာတယ်ပေါ့တယ်တက်တာပေါ်တာအတူတူပါပဲဝေါ်လာတာပါကြားလာတဲ့အခါကျတော့သူ့သဘောသူတရေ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 စက်တာလို့ထင်ရစက်တာလို့ထင်ပြီးတော့ပန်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 နေမှတ်တယ်
တဖြည်းဖြည်းကျိုးစီးများကိုခြင်းစင်းများကိုကျိုးနေချီတာတော့တရေတရေဖြေလိုက်တဲ့အခါကျတော့ဘယုဘယင်းဖြစ်တော့လို့ပေါ့ခန္ဓာကိုယ်ဒီမှာလည်းပဲခြင်းစင်းပြေလို့ပဲကျိုးနေတုံးထားတဲ့ဟိုခင်ရတယ်ပေါ့တဖြည်းဖြည်းတဖြည်းဖြည်းတပတ်တပတ်တပတ်ကျိုးစီရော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 ကြတော့တော့ပေါ်ပါပြီးတော့ငြိမ်းအေးပြီးတော့မရလားမှန်ပါတယ်ဝိညာဉ်တွေညင်းအေးပြီးတော့ဟောခန္ဓာမှာဝိညာဉ်ရှုပ်ညင်းပေါ်တယ်အမှန်ကတော့ဝိညာဉ်ကုံပေါ်တာမဟုတ်ဝိညာဉ်လုံးဝရှုပ်ညင်းပေါ်တာမဟုတ်မစိတ်ကသိအာကောက်လာတဲ့အချိန်တမာတိအာကောက်ပြီးတော့စူးစူးဆက်ဆက်မှတ်လိုက်တဲ့အချိန်မှာဝိညာဉ်ကြားလိုက်တာနဲ့ဖြီးဖြီးပြီးတော့တခါတွန်းတွန်းပြီးတော့မှတ်တယ်မယင်မယင်မယင်မတဲ့မစိတ်အကောက်ပြီးတော့ငြင်းအေးပြီးတော့သမာဓိအာရုံပြီးတော့ငြင်းအေးတော့မှတ်ရလားမှန်ပါတယ်အဲ့ဒါကိုနိရောဓသင်္ခတနိရောဓလို့ခေါ်ဗာနိရောဓသင်္ခတနိရောဓသင်္ခတဆိုတာစိတ်စေတသိက်ယုတ်တရားကိုသင်္ခတလို့ခေါ်စိတ်လေသင်္ခတတရားပဲစေတသိက်ကလည်းသင်္ခတတရားပဲစေနဲ့စေတသိက်သင်္ခတတရားနှစ်ပါးပြီးဉာဏ်တရားပဲ။ဟောဒီခန္ဓာမှာဖြစ်နေတဲ့တရားကယုတ်တရားပဲ။စေစေတသိက်တရားသည်ဉာဏ်သင်္ခတ။ဖောက်ပြန်နေတဲ့ဖြစ်ပေါ်နေတဲ့တရားကယုတ်မှန်ရလား။မှန်ပါဘူး။ဖြစ်ပေါ်နေတဲ့ဖောက်ပြန်နေတဲ့တရားကယုတ်သင်္ခတ။စေစေတသိက်တရားကဉာဏ်သင်္ခတ။မှန်ရလားရုပ်လေးသင်္ခတတရားပဲနာလေးသင်္ခတတရားပဲသင်္ခတလို့ဆိုတာဘာတိတ်ပြီလေပြုပြင်စီမံခံရတဲ့တရားစိတ်ကိုယ်လေးကောက်အောင်ပြုပြင်ရတယ်စေတသိက်ကိုယ်လေးကောက်အောင်ပြုပြင်ရတယ်ရုပ်တရားကိုယ်လေးကောက်အောင်ပြုပြင်ရတယ်ပြုပြင်ခံတရားသုံးမျိုးစိတ်လေးပြုပြင်ခံတရားတစ်မျိုးစေတသိက်ကလည်းပြုပြင်ခံတဲ့တရားတစ်မျိုးယုတ်တရားကလည်းပြုပြင်ခံတဲ့တရားတစ်မျိုးဘယ်နှမျိုးသုံးမျိုးပါစိတ်စေတသိက်ယုတ်တရားသည်တခြားကသင်္ခတလားသင်္ခတပါဗျာတရားရှုမှတ်တဲ့ယောဂီတရားမှာစိတ်စေတသိက်တရားတွေရှုံငိမ့်ပြီးတော့ရေတင်ကအပြင်ဝေဒနာငြိမ့်အေးတော့တယ်ဝေဒနာကြပြီးတော့ဝေဒနာငြိမ့်အေးတော့တဲ့အခါမှာစိတ်စေတသိက်လည်းငြိမ့်အေးတော့မရလားမှန်ပါရဲ့စိတ်မဖြစ်တာမဟုတ်ဘူးဖြစ်တယ်စေတသိက်မဖြစ်တာမဟုတ်ဘူးဖြစ်တယ်သို့တော့အဲ့ဒီအာယုံပေါ်မှာခါတိုင်းလို့ကြမ်းကြမ်းတမ်းတမ်းမပေါ်ဘဲနဲ့အာယုံပေါ်မှာညင်းပြီးတော့အဲ့ဒီအချိန်နဲ့စိတ်စေတသိက်ကအာယုံပေါ်မှာရှိနေတယ်နားလည်ပြီနော်နားလည်ပါတယ်ရှုံရင်းတဲ့အာယုံပေါ်မှာဝေဒနာရှုံရင်းတော့တဲ့အာယုံပေါ်မှာစိတ်စေတသိက်ရှိနေတယ်အဲ့ဒါကိုရှုံရင်းသွားတယ်ဝေဒနာနိရောဓနိဗ္ဗာန်ဝေဒနာနိရောဓဝေဒနာချုပ်လို့ရှိနိဗ္ဗာန်ဆိုတာပြောတာကောက်ပြီဒီသင်္ခတစိတ်စေသိတဲ့ရှုံ့ကြီးတဲ့သင်္ခတနိဗ္ဗာန်တကယ်နိဗ္ဗာန်အစစ်ကြီးလားမဟုတ်ပါဘူးနိဗ္ဗာန်အစစ်လေမဟုတ်ဘူးစိတ်စေတဲ့ရုပ်တရားချုပ်ကြီးတင်ကအပြည့်ငင်းနေတဲ့သမာဓိမဂ်ကင်ဆိုတဲ့ဝိပဿနာမစိတ်အာကောင်းလို့စိတ်တည်ပြီးတော့သမာဓိနဲ့ငြိမ့်နေတဲ့ချုပ်ချင်းမျိုးသင်္ခတနိရောဓလို့ခေါ်တယ်။အဲ့ဒီသင်္ခတနိရောဓနိဗ္ဗာန်ဆိုတာတကယ်နိဗ္ဗာန်အစစ်လားဆိုမဟုတ်ဘူး။ဒါလည်းပြီနော်။ဒါလည်းပါဘူး။သို့တော်ညာလည်းပဲမတိနာမလေတဲ့မတိနာမလေတဲ့ယောဂီတချို့မှာတော့ဒါနိဗ္ဗာန်အစစ်လို့ထင်နေကြတယ်သင်္ခတယုံနာတွေတတင်ကသမာတိနဲ့ငြိမ့်အေးပြီးတော့ဝေဒနာတွေငြိမ့်အေးသွားတာကိုပဲဒါနိရောဓသစ္စာငါနိဗ္ဗာန်ကိုအာရုံပြုနိုင်ပြီလို့စိတ်ထဲမှာတအားကိုဝမ်းသာတာဝမ်းသာလေပါဆရာပြီဒီလိုပြင်းထန်နေတဲ့ဝေဒနာတရားတွေငြိမ့်အေးသွားပြီးတော့အေးလို့ချမ်းသာလို့နေတဲ့အခါကျတော့တော်တော်အေးမြပြီးတော့နေတဲ့အတွက်ကြောင့်နှလုံးသားချမ်းသာနေတဲ့အတွက်ကြောင့်စိတ်ချမ်းသာနေတော့အာစိတ်ထင်ကြီးစရာဖြစ်လာဒါမဲ့ဖြစ်မဲ့နဲ့နိဗ္ဗာန်အာရုံပြုနေတာလေဒါသောတာပတ္တိမညာဆိုတာဒါပဲကိုယ့်ဘုဘုမဲ့ရဘလာ
ဒါမှမဟုတ်ဖို့ရဗလားနိဗ္ဗာန်ချမ်းသာခံစားနိုင်ဗလားဆိုပြီးတော့စိုးစောပိုက်ကဘုန်းကြီးပြောခဲ့တယ်လို့သိအချင်းကြည့်လာတယ်ဘဝင်မြင်လာမှတ်ရလားအကျိုးကဘလောက်ပြောတယ်လဲဆိုတော်ပြီဘုလောက်တရားအထုတ်လာတာဒီသိညာလေးကိုလူရှင်တို့တရားအထုတ်တော်ပြီဘဝမှာကျင့်တတ်ပြီနှစ်သက်ပြီငါဘဝအပေလေးမှမလားတော့ဘူးစိတ်တလုံးဒုံးလုံးချပြီးတော့တချို့ကသောတာပန်ဖြစ်တော့ပြီဆိုပြီးတော့တရားတော်အာမထုတ်တော့ဘယ်တော့ကြောက်เสียတော့မလဲကြည့်မှတ်တာကြယောဂီများနားလေလေနော်နားလေပါလေခင်ဗျာတချို့တရားတော်အာမထုတ်တော့ဘဝတက်ခိုင်လုံးကြီးဘဝတက်ခိုင်ပြေးပြီငါဘဝမှာငရေသိစံပြစ်တာအသူရကေအပေလေးပါတော့ငါမရောက်တော့ဘူးဆိုတဲ့ယုံကြည်ချက်ပြင်းပြင်းထန်ထန်တည်ပြီးတော့ထားလိုက်အပေမခံပြီးတော့တရားအမထုတ်တော့ဒါသိမ့်မားတဲ့အယူဖြစ်တော့တစ်ဖက်စွန့်ရောက်တော့မှန်ရလားမှန်ပါတယ်ခင်ဗျာမြတ်စွာဘုရားကသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်စီသကတကံဖြစ်အောင်ဆက်ပြီးတော့အားထုတ်ရတယ်မယလာမမပါဗျာသကတကံဖြစ်တဲ့ပုဂ္ဂိုလ်ဒီအနာဂံဖြစ်အောင်ဆက်ပြီးတော့အားထုတ်ရအနာဂံဖြစ်တဲ့ပုဂ္ဂိုလ်ဒီအဟံတာဖြစ်အောင်ဆက်ပြီးတော့အားထုတ်ရဒီနေရာမှာပုဂ္ဂိုလ်နှမျိုးကိုမြတ်စွာဘုရားဟောခဲ့ပါတယ်သိက္ခာပုဂ္ဂိုလ်အသိက္ခာပုဂ္ဂိုလ်ပုဂ္ဂိုလ်ပဲဒီမျိုးနှမျိုးပါဗျာကျင်းစရာကြံစရာအားထုတ်စရာရှိနေတဲ့ပုဂ္ဂိုလ်သိက္ခာပုဂ္ဂိုလ်လို့ခေါ်တယ်အတ္တကပုဂ္ဂိုလ်ဆိုတာအဟံတာပုဂ္ဂိုလ်ကျင့်စရာကြံစရာအားထုတ်စရာမရှိစုံကန်းတော့တဲ့ပုဂ္ဂိုလ်ကိုအဟံတာပုဂ္ဂိုလ်လို့ခေါ်ပါတယ်ပုဂ္ဂိုလ်ပဲတစ်မျိုးမျိုးပါဗျာဝိပဿနာအားထုတ်တဲ့အရဟတဝိပဿနာဆိုတဲ့ဝိပဿနာတရားအားထုတ်တဲ့ပုဂ္ဂိုလ်တွေကသိက္ခာပုဂ္ဂိုလ်လို့ခေါ်ပါတယ်ကျင့်စေကြံစေနှလုံးသွင်းအားထုတ်စေမှန်ရလားမှန်ပါဗျာအဲ့ဒါသိက္ခာပုဂ္ဂိုလ်လို့ခေါ်ယောဂီပေါ့ပူတော်ကောင်းတို့နှလုံးသွင်းမိမိကသိက္ခာပုဂ္ဂိုလ်အထင်မှားလေးရှိနေသေးတယ်အသိက္ခာပုဂ္ဂိုလ်ဆိုတဲ့အဟံတာမဖြစ်သမျှအထက်မဲ့အထက်ဖို့အတွက်အားထုတ်ရမှာရှိသေးတယ်မှန်ရလားမှန်ပါတယ်ခင်ဗျာဒါကိုတချို့ကနားမလည်သဘောမပေါက်တော့လောကီနိရောဓသစ္စာကိုပဲသစ္စာ၄ပါးကိုသာသိပြီးမဉ္ဇဉ်